โอเคမျိုးရည်အလုံးမင်္ဂလာပါဒီနေ့ကျွန်တော်မျိုးရည်နဲ့ပြန်လဲဆုံးရပြန်ယူရအောင်โอเคပြီးတော့ကျွန်တော်သတင်းမိုးသွွားလဲကြရအောင်သတင်းထဲမှာတော့ဒီနေ့သတင်းကဘာလဲဆိုတော့နော်ဘာလဲဆိုတော့ဒီကနေ့ကျွန်တော်တို့ပိုင်းရောက်ကတ်လောက်တာနဲ့ပတ်သက်ပြီးတော့ပိုင်းရောက်ကတ်တစ်ခုနဲ့ပြီးပြီလားနောက်ရှေ့ဆက်ပြီးတော့ဘာလို့ရမလဲဆိုတော့ကျွန်တော်ခေါင်းစဉ်တက်ထားတဲ့အတိုင်းလောက်သမားအိမ်နဲ့ပတ်သက်ပြီးတော့ဒီပိုင်းရောက်ကတ်နဲ့ပတ်သက်ပြီးတော့နောက်လာမယ့်ရှေ့ရနာကတ်မှာဘာတွေဖြစ်လာနိုင်လဲဘာတွေလောက်ရမလဲဆိုတော့အနေထားလေးကိုကျွန်တော်ဒီနေ့လာရောက်ပြီးတော့တုံးသပ်ပေးသွားမယ်ပြီးရင်တခါလောက်ထားတဲ့လူတွေကလည်းပဲဘယ်အနေစပြီးတော့ဘယ်မှာဆုံးမလဲဆိုတာကိုဒီနေ့လာရောက်ပြီးတော့ यो ပြ S 1> <S 1> <S ောင်းတော့မှာဖြစ်ပါတယ်ဒီတော့အလု္တ္တမာကကဏ္ဍနဲ့ပတ်သက်ပြီးတော့လု္တ္တမာကြီးရတဲ့ပတ်သက်ပြီးတော့အနီနာတော့ဝိုက်မှာအဲကျွန်တော်တို့အလု္တ္တမာမျိုးတွေခန်းစားနေရတဲ့ပြဿနာတွေတွေးကြုံနေရတဲ့အခက်အခဲတွေနဲ့ပဲစူးစିပြီးတော့ကျွန်တော်ဒီနေ့တင်ဆက်ပြပါမယ်ကစ်ပါလေပထမဦးဆုံးကတော့ကျွန်တော်တို့ဒီပိုင်းအောင်ကလုတ်တာနဲ့ပတ်သက်ပြီးတော့ပါနော်ဒီတော့ပိုင်းအောင်ကလုတ်တဲ့အထဲမှာလေးပဲကျွန်တော်ကလီနေတယ်မိခိုကလီတွေလည်းပြန်လဲပြီးတော့အလုတ်လို့ရတယ်ဆိုတာနဲ့ပတ်သက်ပြီးတော့လည်းကျွန်တော်ပြောခဲ့မှုပါတယ်အခုတော့အခုလောစရာတချို့တစ်ခီးတွေကလည်းပဲနှစ်မျိုးဖြစ်လာတယ် လူ၄လဲဆိုတော့အလုတ်ရှင်ကနေပြီးတော့တစ်ခါအခုလောဆယ်သွားတင်နေဗတ်သွားတင်နေလူတွေကပဲမိကိုဗတ်လောက်လို့ရရတယ်ဆိုတော့လဲအဲ့လိုမျိုးပြောလာကြတယ်ကုတံကုကြနေပြီးတော့လဲသွားပြီးတော့မေးပြီးပြီလားအံဖွေတို့မှာအာကျွန်တော်တို့ကြာငငယုံမှာမေးပြီးပြီလားဆိုတော့မေးတဲ့အခါကျတော့အလုတ်ရှင်တွေကနေပြီးတော့သွားမေးပြီးပြီလို့လဲပြောတာပေါ့ဒီနော်ဒါပေမဲ့တကယ်တမ်းအကြတော့ကျွန်တော်ဒီမှာမှာတူကပြင်ညာထားတဲ့အထက်မှာမိကိုဗတ်တွေကြီးတွေယာနေပြီးတော့အလုတ်ရှင်နေပြီးတော့စင်နေတင်နေဆိုရင်အဲ့ဒီအလုတ်ကြီးအလုတ်ရှင်တွေကနေပြီးတော့ပေါ့နော်တခါဒီခလေးတွေ နော်အဲ့မှကျွန်တော်တို့ကြေညာရတာဖြစ်ပါတယ်ဒီတော့မသေးချာရေရားလေးတွေရှ द द ိခဲ့မရှိတော့ကြ द द ာငါယုံသွားပြီးတော့ထပ်ပြီးတော့မေးလိုက်ကြပါနော်ဒါဒါကလေးတွေလေးပန်းယောင်ကတ်နဲ့ပတ်သက်ပြီးအဲဒုတိယအစ်စ်ကာကျွန်တော်ပန်းယောင်ကတ်ပေါ့နော်ပန်းယောင်ကတ်ကတော့ကျွန်တော်တို့ဒီဘယ်ချိန်မှာရမယ်လဲဆိုတော့ကျွန်တော်73ရက်နေ့4လပိုင်း2023ရားထဲမှာထုတ်ပေးရလိမ့်မယ်အဲထုတ်ပေးလိမ့်မယ်ဆိုတာကိုဒါကိုကျွန်တော်ကာပေါင်းညာဆိုတာကျွန်တော်ပြောပြခဲ့ပြီးပါပြီနောက်တပံကျွန်တော်တို့မျိုးတွေလာပြောကြတာပေါ့နော်ဒီပန်းယောင်ကတ်နဲ့အိမ်ပြန်လို့ရတာဒီပန်းယောင်ကတ်နဲ့တစ်ခုနဲ့နဲ့ပြေးပြီးတာဒါမှမဟုတ်အရင်ကကုန်ဆောင်ထားတဲ့စာအုပ်တွေနဲ့ကျွန်တော်တို့လှုပ်လို့ရလားဆို ဤကိဥ리가အများကြီးပဲပြိုင်းရောက်ကနေဗမာပြည်ရနေလာတဲ့ဒီ PP အလှဲ passport နဲ့ပြောင်းလို့ရလားအရင်တော့ကကျွန်တော်တို့ဟိုစာအုပ်ကန်ဆောင်ထားတယ်ဒီစာအုပ်ထဲမှာတစ်ခါ visa နဲ့တော်ရွေးလိုက်ရလားဆိုတာနဲ့ပတ်သက်ပြီးတော့လည်းထပ်မံပြီးတော့ကျွန်တော်ရှင်းလင်းပြောပြသွားမှာဖြစ်ပါတယ်။เนาะခုနကတော့ကျွန်တော်ကလေးဒီပြိုင်းရောက်ကလောက်တာနဲ့ပတ်သက်ပြီးတော့ပြောပြပြီးသွားပြီ။ဒုတိယအပိုင်းကကြတော့ကျွန်တော်တို့အမျိုးနည်းနေနဲ့တိထိုင်ရမယ့်အချက်လေးတစ်ချက်ကတော့ဘာလဲဆိုတော့ပြိုင်းရောက်ကတိတော်တော်စက်စက်ထိုင်တဲ့ကမှာပြည်ရဲ့ဝင်ကြီးဌာနအစိုးမဟာထိုင်ကနေပြီးတော့လုတ်ပေးတယ်ပြိုင်းရောက်ကဖြစ်ပါတယ်။ ပန်းရောက်ကလုတ်ပြီးတဲ့အခါမှာအရင်ကအချိန်ခါတော့ဆိုရင်ကျွန်တော်တို့ပန်းရောက်ကတည်းကလုတ်တယ်လုတ်ပြီးတော့အခါ네ကျော်တဲ့ပြဿနာတွေဖြစ်လာတယ်။네ကျော်သွလာတဲ့အခါကြာလို့ရှိရင်ကျွန်တော်တို့ကအာ네ကျော်စာရွက်တွေမတောင်းမနဲ့လေ네ကျော်သွလာတဲ့မျိုးတွေပလိတ်တွေဖန်းတယ်အန္နာပိုင်တွေဖန်းတယ်ပြီးပတ်စံတွေတောင်းတာမျိုးတွေเนาะအပစ်ပေးတာမျိုးတွေကံခဲ့ရတာပေါ့အဲ့တာမျိုးတွေအခါကျတော့ကျွန်တော်တို့က CI စာအုပ်တွေကိုထုတ်ပေးခဲ့တာပေါ့လွတ်လပ်စွာသွားလာပိုင်ခွင့်ရအောင်ဆိုပြီးတော့ထိုင်းနိုင်ငံမှာရှိတဲ့လူတွေကအင်တော်စုစင်းမပုံနေတဲ့မပြေဆုံးတဲ့လူတွေထိုင်းနိုင်ငံမှာအများလို့အ�င်ပြေအောင်ဆိုပြီးတော့ CI စာအုပ်တွေထွက်လာခဲ့တာဖြစ်ပါတယ် အဲ့ဒီ CI ဆားအုပ်လေးထွက်လာတဲ့အကြောင်းရင်းကပတ်သက်ပြီးဒါကြီးကလွတ်လပ်စွာမြန်မာပြည်ကိုပြန်လို့ရအောင်တုံးကြီးထုတ်ပြီးပြန်သွားမယ်ပြန်ဝင်လာလို့ရအောင်နဲကြော်ဆန်ရွက်ဒီမလိုပဲနဲ့ကျွန်တော်တို့တွားလာလို့ရအောင်ဆိုတဲ့ရည်ရွယ်ချက်နဲ့တခါမြန်မာနဲ့ထိုင်းနဲ့လက်တွဲပြီးတော့မြန်မာနဲ့ထိုင်းနဲ့အဲကျွန်တော်တို့နှိမ့်နှွေးဆွေးနွေးပြီးတော့ကျွန်တော်တို့ပိုင်းအောင်ပိုင်းအောင်ကန်တဲ့တကွာဒီ CI ဆားအုပ်တွေကိုတို့လုတ်ပေးခဲ့တာဖြစ်ပါတယ်အဲ့ဒါနဲ့အလားတူပဲ CI ဆားအုပ်တွေနဲ့ ertain ခဲ့ကြတယ်၄နှစ်လည်းပြည်လာပါလိ요၄နှစ်လည်းပြည်တဲ့ခါကျတော့တို့တွေကပိုင်းအောင်ကတည်းကကုန်သွားပြီအခုတခါ CI ရုံးတွေတခါ အဲဒ uh, ီတ like so ော့တစ်နှစ်ပဲဖွင့်ခွေပေးထားတဲ့အခါကျတော့အဲဒါပိတ်သွားပါလိမ့်။ CIA ရုံးတွေကပိတ်သွားပါပြီ။ CIA နဲ့ CIA လဲလို့မရတော့ဘူး။ဒီတော့အခုပိုင်းရောင်းကတ်နေရဂိုင်ဆောင်ထားတဲ့လူတွေကရှေ့ဆက်ပြီးတော့ဘာလုပ်ရမလဲ။ကိုကျွန်တော်ခုနကကျွန်တော်ဗီဒီယိုလေးနဲ့တင်ထားပြီးလက်ကြည့်တဲ့လူတွေကတော်တော်များများတွေ့ခဲ့ရတယ်။ဘာလဲဆိုတော့ဇာုပ်တွေတက်တံမကုန်သေးဘူး။အရင်ကဇာုပ်တွေဘာဇာုပ်တွေပဲဖြစ်ဖြစ်ပေါ့နော်ဇာုပ်တွေကဂိုင်ထားတယ်ဂိုင်ထားပြီးတော့ အပီပီစာအုပ်အလဲစာအုပ်တော့မဟုတ်ဘူးဗော။ဒါပေမဲ့အလုတ်တမားစာအုပ်ပဲ။ဒါပေမဲ့အဲ့ဒီအလုတ်တမားစာအုပ်ကမှကျွန်တော်တက်တန်နေရှိနေသေးတယ်။အကြောင်းမျိုးကြောက်ကြက်အောင်သေးတယ်။ဟိုကလှုပ်တယ်၊ဒီကလှုပ်တယ်၊လှုပ်နေရင်လည်းတက်တန်နေသေသွားခဲလို့အဲ့ဒီစာအုပ်ကတော့ကြံခဲတယ်။ဒါပေမဲ့ပန်းယောက်ကတင်ထားတယ်ဆိုရင်ပန်းယောက်ကလည်းကြာလာပြီ။ဝတ်ပါမဲကလည်းကြာလာပြီဆိုရင်အဲ့ဒီစာအုပ်တွေမှာတက်တန်ရှိနေသေးတဲ့စာအုပ်ပေါ့။နော်။အဲကွာအကြောင်းမျိုးကြောက်တက်တန်မတိုးလိုက်ရတဲ့အတွက်ကြောင့်အဲ့ဒီစာအုပ်ပလာထဲမှာတခါဒီဝတ်ပါမင်းနဲ့ဒီပန်းယောက်ကကဟိုအမီပြုတ်ပြီးတော့ วีซ่าတောင်းကြည့်ရမှာဖြစ်ပါတယ်အခုလောဆယ်ကမရသေးတဲ့နေရာလေးတွေရှိတယ်လို့နော်အထူးတ biệt လဲသွားလုပ်တဲ့ခါအောင်မရသေးဘူးခဏစောင့်ရမှာဆိုတော့နေရာလေးတွေကတော်တော်များများတွေ့ရတယ်ဒါကနာကတ်မှာပြင် lambda အရာလေးတွေဖြစ်ပါတယ်ဒီတော့ဒီပန်းယောင်ကတ်တစ်ခုတည်း ਨੇ ပေါ့နော်ကျွန်တော်တို့နေထိုင်ခွင့်ရလာလို့ဆိုရင်တော့နေထိုင်လို့ရပြီပဲလဲထိုင်းနိုင်ငံချ้ามလိုက်တဲ့စီမီးစီကန်ရဆိုရင်အလိုအမှဝင်ခွင့်ထားနာကြီးရော့ချ้ามလိုက်တဲ့စီမီးစီကန်ရဆိုရင်လောက်ဝကမှလဲวีซ่าတောင်းမဲ့အစ်နေလေးလဲပါလာတယ်ပါလာတယ်ဆိုတာခါကြတော့ပန်းယောင်ကတ်တစ်ခုတည်း ਨੇ နေလို့မရတဲ့အတိုင်းအတာမျိုးဖြစ်လာတယ် ပိ S <S <an am alı> ုင mm ် hmm. းရောက်ကပ်ပြီးတော့စီအိုင်လှုပ်မလားပိုင်းရောက်ကပ်နဲ့ဒီစာဝန်ညီလှုပ်မလားဆိုတော့အဲ့ဒီနေရာကိုတော့ကျွန်တော်တို့တွားနေစေပဲဖြစ်ပါတယ်ခုလောဆယ်တွေအဲ့ဒီနေရာကိုမရောက်သေးဘူးเนาะပိုင်းရောက်ကပ်နဲ့ဒီဝက်ဘာမင်းเนี่ยပဲအရင်နေသွားလိုက်အောင်เนาะပိုင်းရောက်ကပ်နဲ့ဝက်ဘာမင်းကန်ဆောင်ထားတဲ့လူတွေစီအိုင်လှုပ်ရမဲစာအုပ်ကြီးလှုပ်ရမဲဆိုတော့ဥပဒေကတော့ကျွန်တော်တို့တိတိကျကျပေါ့เนาะကျွန်တော်နှစ်နိုင်ငံညှိနှိုင်းဆွေးနွေးတဲ့အခါမှာမပြီးဆုံးသေးတဲ့အတွက်ကြောင့်အခုနေ့ကျွန်တော်ဆောက်ဆိုင်ကြာရမှာဖြစ်ပါတယ်ဒီတော့ပိုင်းရောက်ကပ်နဲ့ဝက်ဘာမင်းနဲ့ကိုယ်နဲ့ငြိမ်ငြိမ်လေးနေပြီးတော့ကျွန်တော်တို့ဆောက်သွားပါ နော်စောက်သွားလိုက်ပါနော်အနာကတ်မှာတော့ဒီနေ့တို့တို့ဆွေးနွေးတော့တိုင်ပေလို့ပြီးသွားပြီဆိုရင်တော့ပြန်လှည့်ပြီးတော့လာမှာဖြစ်ပါတယ်။နော်အဲ့ဒါရောထိုင်းဘက်ကအလို့သမအဝင်ရိုင်းနဲ့ထုတ်လိုက်တဲ့စာရဲမှာ2023နှစ်လပိုင်း13ရက်နေ့ထိပြအကျွန်တော်နေထိုင်ခွင့်ရရှိတဲ့လူတွေကိုဗီဇာပဲချင်းမှာထုတ်ရမယ်ဆိုတာလည်းစာရွက်နေတယ်ထွက်လာတာကိုကျွန်တော်တွေးရပါတယ်။နော်အဲ့ဒါကိုအမြေပြုတ်ပြီးတော့တို့တို့အချင်းချင်းနှစ်နိုင်ကကျွန်တော်ဆွေးနွေးတိုင်ပင်ပြီးတဲ့ကာလမှဆိုရင်လို့ရှိရင်တော့ဆွေးနွေးလို့ပြီးတာနဲ့နော်ကျွန်တော်တို့မျိုးတွေကိုကျွန်တော်ဝင်နေသွားမှာဖြစ်ပါတယ်ခင်ဗျ။နော်ကျွန်တော်ပြောပြပြီးသွားမှာဖြစ်ပါတယ်။ เสร็จแล้วพี่เราจิญญาไปต่อมาพอดีเนาะอกูหลอล้อเสแซก็จ้ะรอที่ปั้นหยองกัลลีเนี่ยเว้ยเราเจอชุดไปแล้วเนฐานตัวพวกอะตัวโกเราไตตวนลงไปได้ครับเนี่ยนอกตะคู่กะยะรอเรารู้မျိုးດີก็ပြောจ่าล่ะบ่เนาะที่ปั้นหยองไก่จีเนี่ยไก่ท่าได้สายยั่วสายนั้นเนี่ยย่าน่ะเนี่ยเรารู้เอาเปียงรู้ย่าล่ะสุเรမျိုးດີไอ้น่ะမျိုးດີจะจําไม่หลุดจ้ะตรีไปดูบาปั้นหยองกะหลุดเลยหลุดในคาเอาว่าสายยั่วสายนั้นเลยเอปั้นหยองกะเลยย่าไปส่วนในเนี่ยเปียงไล่ยอเปียงเราเอาลูกชิงกันนี่ภู่เอากะนี่ถั่วปีตัวไปปานยากุก็หลุดๆชิงตะชาหลุดมาเปลี่ยนวนโบอ่ะ ຢ່າຫົກແຄ່ຕົວລະເໝນໍອ້າຍເດີ້ຂະຫນາດນີ້ເລົົ່ໄປເບົາໂອນໍຕကယ်ລຸເພິ່ນໄນແມ່ສຸລຸຊິ່ນຫນໍຕູແນ່ຕູ້ແບບໂກ່ແບບໂກ່ຈີ້ຫຍາລະບໍຢາເລົົ່ຊິ່ນແລ້ວໂກ່ອອກທ້າລະກູກູຈາບໍ່ໂຕກູຕູວ່າຈູ້ຊ້າມາດີເລົົ່ລະໄປແກ່ເດີ້ກູວ່າແລ້ວເບຄາຕູ້ອ້ໂຕກູແລ້ວຈິດປ່ຽນເສັດແດນີ້ແລ້ວເລົົ່ໄປຢາໄດ້ອັນໃດຫນານີ້ດີເລີຍຊິວ່າຫນໍເລົົ່ຊິ່ນແລ້ວເລ နောက်ပြုတ်ကြပြီးတော့တီးဆုံးသွားတယ်အဲ့ဒါကိုကျွန်တော်တို့သွားရောက်ပြီးတော့ညှိနှိုင်းဆွေးနွေးပေးတဲ့အခါမှာတချို့သောကိစ္စတွေကကျွန်တော်တို့ဥပဒေနဲ့ရှင်းရတဲ့ကိစ္စတွေရှိတယ်တချို့သောကိစ္စတွေမှာကျွန်တော်တို့ရင်ကျင်းမှုနဲ့ရှင်းရတာရှိတယ်တချို့သောကိစ္စတွေမှာတယောက်နဲ့တယောက်တန်ရုံးစင်ဘောနော်ကျွန်တော်တို့ကဟိုတူရေကောင်းချိုးကိုရေကောင်းချိုးလူမှုရေးရပြေရှင်းရတဲ့ဥပဒေဘိုင်းတွေလည်းရှိကြပါတယ်တိုးတော်နေရာတွေဥပဒေနဲ့သွားလို့ရှင်းကိုလူကနေနာတော့တာမျိုးတွေရှိတယ်တိုးတော်ကိစ္စတွေမှာကျွန်တော်လူမှုနေနဲ့ပြေရှင်းတဲ့အခါじゃရင်အများဆုံးပြီးဆုံးပြီးတော့နှစ်ဖက်သားကျေနပ်မှုတွေရတဲ့ပုံစ နော်ဒီအလားတူပါပဲဒီတော့ကျွန်တော်တို့တယောက်နဲ့တယောက်ထိုင်နေ Gamma နေထိုင်နေတဲ့အခါမှာလှုပ်ရှင်ကကိုကိုချစ်အောင်လှုပ်ရှင်ကကိုကိုမေတ္တာထားအောင်လှုပ်ရှင်နဲ့ကိုကိုဟိုတင်းအောင်ပေါ့နော်အဲစီစဉ်တာထားမဲ့ဆိုရင်ကျွန်တော်အလှုပ်ရှင်နဲ့အလုပ်သမားအတူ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 ကလောက်ကန်သွားမယ်ဆိုလို့ရှိရင်ဒါအကောင်းဆုံးဖြစ်ပါလိမ့်မယ်ကိုလှုပ်မတ်ကိုစားရနေရတယ်လှုပ်ရှင်နဲ့ကို့ပေါ်မှာအာကိုမရှိရင် ကိုမလ mm ေ hmm. mm ာက်ရင်ကိုပဲဆက်မပေးဘူးဆိုတော့စိတ်တမ်းမျိုးကိုလေကိုကမထားတင်ပါဘူးဒါကြီးက तू အလို့ရှင်လောက်သမားဆိုတာ तू မရှိရင်လေကိုနေလို့မရဘူးကိုမရှိရင် तू လောက်လို့မရဘူးနှစ်ဖက်လုံးကဒူတို့လက်တွေ့ပြီးတွားနေရတဲ့အခါကျတော့ तू ပဲကိုပဲဘာပဲလောက်လို့ကြည့်ပြီးတော့မှကျွန်တော်လောက်ဆောင်သွားမယ်ဆိုရင်ပဲနေရာမှာပဲနေနေပဲတည်တာမှာပဲနေပဲနေနိုင်ငံမှာပဲနေနေကျွန်တော်တို့အေဂျင့်ဆိုတာ ਨੇ အလုပ်လောက်နိုင်ပြီးတော့တောင်နဲ့တောက်ချစ်ခင်းအင်းဒီဆိုတာ ਨੇ လောက်ဆောင်သွားနိုင်မှာဖြစ်ပါရဲ့ဟောဒီအပိုင်းလေးနေပါလိမ့်ပေါ့နော် နောက်တစ်ခါကကြတော့ကျွန်တော်တို့အမျိုးနေနေねเนาะအခုလောလောဆဲဆဲနေထိုင်နေတဲ့လူတွေဘယ်အောင်ကာရီလောက်လို့ရသီးလာစီးရင်တင်လို့ရသီးလာဆိုရင်တော့လုံးဝလုံးဝမရတော့ပါဘူးစီးရင်ကပိတ်သွားပါပြီခင်ဗျာ哦စီးရင်ကတော့ပိတ်သွားပါပြီခင်ဗျာ哦အဲ့ဒီဘက်မှာပြောခြင်းပါတယ်နောက်ထပ်ဘယ်ချိန်ဖွင့်မှာလဲလို့မေးလာကြပါတယ်အဲ့ဒါတော့ကျွန်တော်လည်းမသိပါဘူးဘယ်ချိန်ဖွင့်ဝင်လဲဆိုတာကိုလည်းကျွန်တော်လည်းမသိဘူးအခုမှလောလောဆဲဆဲစီးရင်တင်ပြီးလို့စီးရင်ပိတ်ဝင်ခါစားပဲရှိသေးတဲ့ခါကြတော့เนาะနောက်တစ်ခါအများဆုံးမေးတဲ့မေးခွန်းတစ်ခုကြီးဥပမာရေးတိုင်အောင်ဖွင့်ပြီးလာတိုင်အောင် อ่าវិញเมซาอู่ไม่ทุบไปดาก็เลยตัวจั่นเนี่ยลุกงั้นสินี่อาหลงอาหลงลุกไปနေပါတယ်ခင်ဗျเนาะอาหลงลุกไปနေပါတယ်เนาะထောက်ခံ za ယူတာတို့ဟိုကိစ္စဒီကိစ္စဆက်ပြေလုတ်နေတာပဲဒါပေမဲ့ซาอู่ကမလုတ်ไปနိုင်သေးดาရောเสียตัวโซฟแวร์နေเนี่ยตัวเซ็ตติดเป็ดနေเลยดูได้ตีอ่ะပါတယ်เนาะไอ้ไอ้အတွက်กูแล้วไม่ทุบไปနိုင်ธีเดအတွက်กูแล้วดาดาดาအတွင်းကိစ္စတွေเนี่ยဖြစ်တယ်အတွက်ปะเนาะเจ้าကိစ္စတွေอ่ะเราพวกเราก็เจอโลไม่ได้อ้ายปိုင်းนี้ได้ရှိပါတယ်เนาะ โอเคဒီတော့ကျွန်တော်တို့အမျိုး၄နေနေအခုလောလောဆယ်လှုပ်လို့ရတာတခုကတော့ပိုင်းရောက်ကတ်တခုတည်း ਨੇ နေလို့မရဘူးဆိုတာသိကြရယ်ဒါပေမဲ့ဒီပိုင်းရောက်ကတ်เนี่ยဒီဝဘပါမဲ့ရပြီးတဲ့လူတွေကဒီအတိုင်းပဲခဏနေနေပေးပါဝါနှစ်နိုင်ငံစီယုံအဲကျွန်တော်တို့နှစ်နိုင်ငံအစီဝေးကြီးကမပြီးစီးသေးတဲ့အခါကျတော့နိုင်ငံကတို့ရှေ့ဆက်ပြီးတော့အတိုင်းမှရှိတယ်လုတ်သမားတွေဘယ်လိုလှုပ်ရင်ကောင်းမလဲဘယ်လိုထောက်ထားတယ်ထုတ်ပေးရမလဲဆိုတာနေနေသူတို့စီမံကန့်ကွက်မှုအပိုင်းမှာမပြီးစီးသေးတဲ့အခါကျတော့ညဏ်ကြက်တွေကမထုတ်လာသေးတဲ့အတွက်နည်းနည်းစောင့်ဆိုင်ပေးကြပါနည်းနည်းទីခံပြီးတော့နေကြပါလို့ဒါလေးကိုတော့ကျွန်တော်ပြောခြင်းပါတယ်ကျွန်တော်မျိုးတွေ နော်ဒီတော့ဒီမှာကျွန်တော်တို့ဝင်နေပါတော့ခုဒီဟိုဘာလို့ပြောမလဲဒါကတော့ကျွန်တော်တို့ဒီအလုတ္တမအပိုင်းဆိုင်ရမှာပေါ့ကျွန်တော်တင်ဆက်ပေးနေတယ်အပိုင်းတွေမှာဆိုလို့ရှိရင်တော့ဒါအလုတ္တမမျိုးတွေနေနေပါတော့မသိသေးတဲ့လူတွေနားမလည်သေးတဲ့လူတွေကိုကျွန်တော်လာရောက်ပြီးတော့တင်ဆက်ပေးခြင်းမဖြစ်ပါဘူးသိပြီသားလူတွေကိုတော့ကျွန်တော်လာရောက်ပြောပြနေခြင်းမဟုတ်ပါဘူးဒီလိုချိန်နဲ့ဒီဝင်နေပါဘာလို့ပြောမလဲကျွန်တော်တို့ဒီ comment တွေမှာလေးရေးလာပါပြီးရင် comment တွေအနေနဲ့ယူချင်းပြီးတော့ကျွန်တော်ပြန်လဲပြီးတော့ဟိုဖြေချပေးတဲ့အာကဏ္ဍလူတွေကိုကျွန်တော်ဆက်သွားမှာဖြစ်ပါတယ်နော်ဟမ်ပန်းရောက်ကတ်ကာလူမပါဘာမလဲ เอาโลยย่าแล้วป้ายอย่างก็บลูไม่ป๋าบลูตัวลงมาร้องป้ายอย่างก็ลูโกนย้ายย่าล่ะดิสกินนี่บาดิ่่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 ่ ဒါကတော့ရှစ်လာပိုင်းကတရနေကနေစလာပြီးတော့ဒါစင်းတင်လာပြီးဆိုတော့ပြဿနာမရှိပါဘူးဆစ်လက်တွေလည်းကြားတယ်နေနေတွေကြားတယ်သူ့မှာစင်းနေအင်းနေရှိနေတော့ဘာမှပြဿနာမရှိပါဘူးခက်ခဲဖြစ်လာခဲ့လို့ရှင်သူ့ဆက်ပြီးတော့သူသွားရှင်းပေးနိုင်မယ်ဆိုရင်တော့ဒါပြဿနာမရှိတော့ပါဘူးအဲကိုကလည်းပဲဒါတရားဝင်ဝယ်စားနေတဲ့တရားဝင်ယုံနေဒေတာနေနဲ့သူတို့တီတီကြာပို့ပို့နေလင်းအဲတရားဝင်လုံနေတဲ့ဝယ်စားကြီးယုံနေဆိုလို့ရှိရင်တော့ဒါတိတ်ပြီးတော့စိုးရင်စရာမရှိပါဘူးပေါ့နော်ဟုတ်ကဲ့ပြီးတဲ့ခါကျမှလည်းပဆက်ယူမယ်လည်းထပ်ပြောပါတော့ပို့ပြီးတော့ပို့ကောင်းတာပေါ့ဗျာနော်ဒီဥတီပါတယ်တက်ထပ်ပြီးတော့မေးလိုက်ခဲ့ပါကွန်မန့်လေးတွေကိုလည်းကျွန်တော်ထပ်ပြီးတော့ဖတ်နေ မဟုတ်ပါဘူးမဟုတ်ပါဘူးเนาะကွနာမေးပါလေမေးခွန်းလေးဒါကပါတယ်ဆိုတော့ तू ကပြောင်းအောင်စာုတ်ပဲရမယ်နဲ့ဘဝပါမယ်စာုတ်ပဲရမယ်တဲ့ပိုင်အောင်ကကမရတော့ဘူးလို့ပြောတယ်တဲ့မဟုတ်ပါဘူးเนาะကျွန်တော်လဲမရေန်းပြောပြနေကြပြောပြနေကြဖြစ်တယ်တိုင်းနိုင်ငံမှာရှိတဲ့အလို့သမားတွေမှန်သမျှအာလုံးလို့ဒီ MOU အလို့သမားကလွဲလို့ကျန်တဲ့အလို့သမားတွေမှန်သမျှအာလုံးလို့ဒီကျွန်တော်တို့ပိုင်အောင်ကလုံးကြရမှာဖြစ်ပါတယ်ပိုင်အောင်ကကန်ဆောင်ထမ်းကြရမှာဖြစ်ပါတယ်เนาะမဟုတ်ဘူးဆိုလို့ရှိရင်တော့ကျွန်တော်တို့ဘလုံးမမရပါဘူးเนาะလူတိုင်းလူတိုင်းအားဒါလေးကိုကန်ရမှာဖြစ်ပါ ဒီပါရေးဘိုင်အောင်ကလူတိုင်းထုတ်ရမှာဖြစ်ပါတယ်မျိုးတို့အားလုံးစေရချမ်းသာခြင်းကိုယ်ရဲ့ကျမာခြင်းတို့ရင်ဆန္ဒတွေပြိုးပါလို့မြန်မာနိုင်ငံကြီးအများဆုံးညင်းကြပါစေကိစ္စူစိနစ်စူဝင်အများဆုံးကြော်ပြနိုင်ကြပါစေလို့เนาะကျွန်တော်ပြုတဲ့ကောင်းမှုအဆုအစုတွေကိုစုစည်းပြီးတော့ကျွန်တော်စုမှုငောင်းလေးတောင်းလိုက်ပါတယ်အမျိုးကြီးအားလုံးကြက်မှာကြပါစေဗျာအားလုံးကိုလည်းမင်္ဂလာပါလို့နှုတ်ဆက်ရင်ဟုတ်ကဲ့မင်္ဂလာပါမျိုးတွေမင်္ဂလာပါဗျာမင်္ဂလာပါဗျာ